Hello, Mingalawa. ဒီတစ်ခေါက်မှာတော့အမားတို့ကဂျပန်နိုင်ငံမှာလက်ရှိကျောင်းနေပြီဖြစ်တဲ့ဆန်းကားဒီကျောင်းနဲ့ပတ်သက်ပြီးတော့မျှဝေပြီးမှာဖြစ်ပါတယ်ရှင်ဟုတ်အမကြီးအခုအချိန်အားဆိုလို့ရှိရင်ပေါ့နော်ဂျပန်မှာရောမြန်မာဘက်မှာရောပေါ့နော်အေးတဲ့ဘက်ကသူကအေးတဲ့ရာသီကိုကူးပြောင်းလာတဲ့အချိန်ပေါ့နော်ဆိုလို့လေဂျပန်ဆောင်းဆိုရင်ရောအမဘယ်လိုရှိမဲထင်လဲအရန်အိမဲထင်တာအမအဲဂျပန်ဆောင်းဆိုလို့ရှိရင်တော့အမတီးရတလောက်ကတော့တော်တော်လေးကိုအေးတဲ့နေရာလို့တွေးမိရပေါ့နော်ဟုတ်မှာဟုတ်ဆိုလို့လေဂျပန်မှာကြတော့ဒီဆောင်းရာသီရောက်တဲ့ခါကျရင်မြန်မာဆောင်းနဲ့တော့မတူဘူးပေါ့အရန်အေးတယ်လို့သတိရကြဘူးလေပေါ့နော်ဆိုလို့လေဒီဂျပန်မှာကြတော့ဒီဆောင်းနဲ့ရောက်တဲ့ခါကျလို့ရှိရင်လေနှင်းနေလေကြာရလေဒီနှင်းနေကြတဲ့ခါကျလို့ရှိရင်မြန်မာလူမျိုးတွေကဒီနှင်းကြတဲ့ဟိုပြောမယ်ဆိုရင်ဒီအတွေ့အကြုံမရှိဘူးပေါ့နော်တိတ်ပြီးတော့ဒီမှာလည်းနှင်းနေပါရင်မကြတော့လေအဲ့လိုနှင်းနဲ့တူတူဓာတ်ပုံတွဲရိုက်တဲ့ဒီပုံစံလေးတွေလည်းရှိရပေါ့နော်အမဟုတ်ဟုတ်ကဲ့ဟုတ်အဲ့ sorry ဒါကတော့ဒီပြောမစို့အမားတို့ဒီဂျပန်ရောက်မြန်မာလူမျိုးတွေအတွက်ကတော့ဒါထူးဆန်းတဲ့နေရာလေးတနေရာရောက်သွားသလိုပဲပေါ့နော်သူတို့ရဲ့ဒီကဘာအစ်စ်တစ်ခုရောက်သွားသလိုသူတို့အနေနဲ့ခန်းစားရမှာပေါ့နေ့နေ့ရမ်းကြပြီးတော့အဲ့မှာအမှတ်တရဓာတ်ပုံတွေရိုက်ကြတယ်တချို့ဆိုလို့ရှိရင်သူတို့ရဲ့ Facebook အကောင့်မှာပေါ့နော်ဒီနေ့နေ့နဲ့ဒီအမှတ်တရဓာတ်ပုံတွေရိုက်ထားပုံကြီးတင်ထားတာတွေ့ရတယ်ပေါ့နော်အဲ့တော့သူတို့ကိုကြည့်ပြီးတော့လေကိုလည်းတကယ်ကြည်နူးရတာပေါ့နော်တဲ့ရမ်းပျော်မှုကောင်းတယ်ပေါ့နော်ဟုတ်ကဲ့ကိုတော်မှလောင်းလုံးဝအဲ့ပုံကြီးကြည့်ပြီးဂျပန်သွားခြင်းဟုတ်တယ်ဟုတ်တယ်နေဟုတ်အဲ့ဆိုရင်အမနောက်ထပ်တစ်ခုအနေနဲ့လေဟိုဂျပန်ကိုဒီသွားမဲ့ဒီမောင်ကြီးညီမလေးပေါ့နော်အဂျပန်ရဲ့ဒီဆောင်းရာသီပဲဖြစ်ဖြစ်ဟိုအရန်အေးတယ်ဆိုတော့လေဒီအေးတောင်ခံနိုင်ဖို့အတွက်ကိုဘယ်လိုဒီပြင်ဆင်တင်လဲဆိုတာကိုထပ်ပြီးတော့ share ပေးလိုက်ကြအောင်နော်အမဟုတ်ကောင်းတော့ဗောတေဟုတ်မကတော့ဒီဂျပန်နိုင်ငံရဲ့ဆောင်းရာသီမှာပေါ့နော်အဲဝစ်ဆင်ရတင်တဲ့ဝစ်ဆားနဲ့ပတ်သက်ပြီးတော့မှအကြံပေးခြင်း ਨੇ အဲ့ဒါကတော့ဗာလိုက်ဆိုတော့ဒီခန္ဓာကိုယ်နွေးနွေးထွေးထွေးရှိစေဖို့ပေါ့နော်ပုံမှန်ဝတ်နေကြဒီဆွေတားလို့ဘောင်းမီလိုရဲ့အောက်မှာဒီခံဝဲရတယ်ပေါ့နော်အဲအေးတောင်ခံနိုင်ရှိတဲ့ခံဝဲရတဲ့ဒီအိမ်ကြီးလေးရှိရပေါ့နော်အဲ့ဒါလေးကိုတော့ဒီအမြဲတမ်းဝစ်ဆင်ထားတင်တယ်လို့အမအကြံပေးခြင်းပါတယ်ဟုတ်အမကတော့ဒီဂျပန်ကိုရောက်တဲ့ခါကျတော့ပေါ့နော်ကိုကအေးရေလို့ဒီခံစားတဲ့ခါဆိုလို့ရှင်ဒီအိမ်ဒီမှာဆိုလို့ရှင်ကိုကအဲကွန်ကနေပြီးတော့ဟီတာဖွင့်လို့ရတယ်ပေါ့နော်ဟီတာဖွင့်တဲ့ခါဆိုလို့ရှင်လည်းအမတို့ဒီ22ဒီဂရီဆယ်စီယပ်လောက်ထားဖို့မှအကြံပေးစင်တယ်ပေါ့နော်အပြုလို့လဲဆိုတော့ဒီအဲကွန်ကထွက်တယ်ဒီပြောမယ်ဆိုရင်လေပူတွေကကျတော့အပေါ်ရောက်ပြီးတော့လေအေးတွေကအောက်ဘက်ကိုသွားတာဖြစ်တဲ့အတွက်ကိုကဒီအဲဟီတာဖွင့်ထားတဲ့အခါပေါ့နော်ကိုလုံးဝဒီအေးရေလိုခံစားတဲ့ခါမျိုးကြလို့ရှင်အမတို့ဒီကျန်းမြေမှာထားတဲ့ဟီတာဆက်တတိလေးရှိရေပေါ့နော်အဲ့ဒါလေးလည်းထပ်ပြီးတော့ဆောင်းလာလို့ရတယ်ဆိုတဲ့အကြောင်းအမအကြံပေးပါတယ်နောက်တစ်ခုကတော့ဒီအပူအိတ်ပေါ့နော်အပူအိတ်ကြတော့သူကဒီအတွင်းပိုင်းမှာပေါ့နော်တန်မုံလေးတွေပါတာဖြစ်တဲ့အတွက်အဲ့တန်မုံလေးတွေကဒီလေလူးနဲ့ထိတွေ့တဲ့အခါမှာသူကနှွေးထွေးသွားစီရဲ့အဲ့ဒါကြောင့်ဒီဆောင်းရာသီကာလမှာလည်းပေါ့နော်ဒီအပူအိတ်လေးတွေကိုဆောင်းထားတင်တယ်ဆိုတာလေးအမအကြံပေးခြင်းပါတယ်ဟုတ်အမပြပြကျင်တဲ့အချက်ကကြတော့ရေပုဂံစိန်ချင်းပေါ့နော်ဂျပန်လိုဆိုလို့ရှင်တော့ तू อ่ะ off road လို့ခေါ်တယ်ပေါ့နော်ဒီရေပုဂံထဲမှာကိုယ့်ရဲ့ခန္ဓာကိုစိန်ချင်းအဖြစ်ကိုယ့်ရဲ့ခန္ဓာကိုကနှွေးထွေးစီရယ်ပေါ့နော်အဲ့တော့ကိုမအိတ်ခင်ကိုယ့်ရဲ့အိမ်မှာရှိရယ်ဒီ off road လို့ခေါ်တယ်ဒီရေပုဂံစိန်နဲ့ဒီဟာကိုတန်ရှင်းလုပ်ပြီးွားလို့ရှင်10မိနစ်လောက်အဲကိုကရေပုဂံစိန်မယ်ဆိုလို့ရှင်နေပို့ပြီးညကိုနှစ်နှစ်ဆိုင်ပို့ပြီးအိတ်ပျော်စီရယ်ပေါ့နော်ဟုတ်အခုတစ်ခေါက်မှာတော့ဂျပန်နိုင်ငံရဲ့ဆောင်းရာသီမှာဆိုရင်ဂျပန်လူမျိုးတွေကဘလို့အစားအစာရယ်စားလဲဆိုတာလေးမှ share ပေးမယ်နော်အဲသူကဆိုလို့ရှိရင်ပေါ့နော်ဒီနာဘယ်လို့ခေါ်တဲ့ဒီအစားအသောက်ကိုအတူတူစုပြီးစားကြတယ်မြန်မာလိုဆိုရင်တော့ hot pot လိုမျိုးအစားအစာပေါ့နော်ဒီပူပူလောင်လောင်လေးစားရတာဖြစ်တဲ့အတွက်ဒီခန္ဓာကိုယ်အနှွေးထည့်ရစေရပေါ့နော်အဲဒီတစ်ခေါက်မှာတော့အမားတို့ကဆောင်းရသီးနဲ့ပတ်သက်တဲ့အချက်အလက်လေးကိုဝင်ပြပြီးသွားတာဖြစ်ပါတယ်နောက်တစ်ခေါက်မှာလည်းအမားတို့ဒီဂျပန်နိုင်ငံနဲ့ပတ်သက်တဲ့ဒီအတွေ့အကြုံရရှိမဲ့အကြောင်းအရာလေးကိုထပ်ပြီးတော့ဝင်ပြပြီးသွားမှာဖြစ်တဲ့အတွက်အမားတို့ page လေးကို like and follow လေးလုပ်ပေးကြပါနော်ကဲနောက်ထပ်ဗီဒီယိုမှာထပ်မှန်ဆုံတွေ့ပါမယ်အားလုံးတတား